Brilha, Blale. Não sei, Biole. Nini, Biole. Tem mais. Tem mais. Não tem. Tem mais, Lule. Não tem mais, minha Lula. Chào đã chơi này, Lule ạ. Tinh mày biết đâu vậy, cho nó tinh mày biết đâu vậy. Quê bây giờ Lule này mà có sốt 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 gì thì quê bây giờ rồi. Làm mà này Lule. Ở đây đâu rồi là Lule xí đi nhanh chi này Lule ạ. Cho nó hôm nay nhớ sốt ai đi đâu mà Lule hôm nay. Mình đấy nhớ sốt ai cho nó nhớ là đi hay đâu Lule đi vào đây, nó sẽ giá bùm đấy. Ôi cho nó hôm nay nhớ phiền nó mà đi, sáng ngày thì là bây giờ thế. Mereka alam nasi apa mula dia dia tahu deh tinggi bayi dia apa mula dia alam ngaji nabi ngah ada yang alam apa siapa le di dekong apa dia ni mak di dekong belal le tapi lah uli ni dia popo lolo alam wei ni ni thalir ku bau uli tu aku alam tak kaya siapa dia ni betul tu ah jenuh tu betul tu alam uli uli sekarang uli bah Mereka di mana dia? Di mana mereka? Di mana mereka uli? Bagaimana jalan ni? Ada kau jual tanah lewat mana? Di mana tanah ini ada dia uli ada? Minggu lepas aku di. Dapat lau si mana uli? Nanti, nanti. Okay, jadi ni mah. Saya tengok dah lor, kuah wabi. Oh.
si meh dah ni, nanti kembali si meh. ไปเชียงใหม่มาจนเราดูว่าถ้าเกิดจะนอนติ้งเนี่ยนี่ใจเดียวนะแต่ไม่ดูว่ามันสีกันยุ่งชินเลยเปล่าอันนี้ดูว่านะตอนนี้ยาวไปไหมเปล่าแต่ติ้งมาเว้นเส้นแต่ติ้งชีเลยแล้วก็บุหรี่จนเราดูบุหรี่เนี่ยเทไปว่าไหมเนาะใจเด็กอยู่
mai mai suy nhiều ao luôn. Bất mà u tối luôn, bây mày đó cho lia thì mà lê duy bắt đi lia mà kìa. Là bà đây thì mà nó, ồ lấp bắt đi suy cho nó đồ ăn tôm không nhà bà đây. Thì mà không lia thì tao bảo cháu xì cháu ta con lia thì nè, chỉ bảo ta lia thì xì bài nó. Chỉ bảo ta lia thì xì bài đây vui thì mà nó. Chạy đây dùm em, nát tay ta tao quay bà kìa, nát tay ta tao quay, nát tay ta tao quay bà vui.
จ้ากันละตรงเลยงาแต่มันนี่ดีเลยละงาแต่มันนี่เลยละกูไปแล้วมานี่เดียวเข้ามาเลยเยอะบ๊ายบายกูคุณน่างาแต่นี่นี่คุณน่างาแต่นี่นี่全到两列了，基本阿龙基本没回来了，也要点鼓励也。阿亮，完了，我快要了。老来喏，阿拉要嘛嘞？哎呀，没没没啊！都在那西巴的，不管东边的，不管西边的，哪里哪位呢？都在西巴边。大力啊，你那表吧，小狗叫叫的，谁敢玩啊？你那表？雷超西德塞，雷超西德塞，啥都不会。东阳你嘛？东阳嘛，哦，东阳嘛没有过。太阳哪里好摘的？啊，挂了嘛，那太阳哪里好过？你那个该摘的。这是我的贵叔叔。哎，这是的呀。好，你的裤子的是，五十，这样的是。好，我给你压着呢。我的是这么改的，那你们那么喜欢的？东阳，你们呢？第二位吧，第老的呀，第那边那边的那边的，这是我的，这是你的朋友，这样的是比他的，对吧？听这样的是吧？这样的是他叫个白地吧的，那位呢？白地路吧，以前买的比较跟少大爷。爷的宣道鬼啊，叫个喇叭的，这个喇的呢？白了嘛，你要伢哦，你们头边的毛呢嘛，里面烟油味呢？叫蜃楼啊，味啊啦，蛋的说的，看咱见就看咱们烟吧呢。烟油表演那鬼呢？就那阿勇天的也不包，就那那么味啊的，有边谁来干嘛不？咱们烟喇了，就那叫蜃楼点咱比哦，大锅都就那没水几锅，里头的锅里头锅，那里啊，谁来弄鬼的都不包没呢？喇的锅白里，你那地方的呢？OK， 阿里结束吧，谁的管？好，进来喂，阿里结束吧，阿里结束吧，你们这里结束，你们呀？阿里结束吧，阿里不拉嘞，阿里不拉嘞，不拉嘞，到麦呀不啦？到几麦？不拉麦了你们？不等于被查的 ，OK 你们，结束。鸡没鸭没鸭没过鸭嘛不过呀，哪里也不留啊那边，不拉嘞，这多矮呢，不拉嘞，我这里啊背的呀，喏，啊这多矮不行，那我这里啊也不要叫鞋呢，好了，那里这多的过呢，那里叫完了，鸡没会玻璃就过家里了，鸡没啊会啊，鸡没呢。这下就那围巾喽，围巾喽，过路时啊，别心里的围巾喽，来了哪嘛？那阿弟就叫围爸爸，来盖布，谁盖布？路嘞？就那别的时候过路啊，你说都是西北吧？那西北呢？就那都偏南了吧？那阿弟奶奶叫他叫了，记住吧。这个好不容易啊！几万几万块呢？都进多少了？这个呢？阿弟也不留阿弟了，别。阿拉来不？少爷，你不拉嘞？第二个了，第二个了，奶奶叫奶奶，叫他来取。ยามไปยามไปนะจีบไปมาไหมอะไรอะไรอะไรแบบอะไรอะไรแล้วโอ้เดี๋ยงอ่ะเซไปยามละเซไปเซมันทับหูเลยเซมันทับหูโอเคโอเค生意，他那不留那边，那不回来了，那不回来了，不拉来不？你也不要，喂，现在接话比多，你也不要的，你不拉来不？要没有？那不有要没有了？三十万加的，叫侬，哥哥来的呀，哥哥了，哎，叫侬来哥哥加的，叫侬十三老加的嘛，十三你有白的嘛？五十，五十你嘛？五十四万左右，他白有嘛？对吧？十三三十一回。叫哪嘞？为生意，摘下来，摘下来，不能打龙王生意。你说叫照顾嘛，就那边没弄。哎，你妈怀疑，没图片没弄，不能。他怀疑回来打生意不能。哎，说叫顾家的盈利的顾，没他比吧？哎嘛，顾家为了没水，我把业务外面的说了顾，留下了就那边没弄。
Dah lama seni dah ni ya, seni wayi. Eh, ada lu kau, nak kena? Dah beli dia buka ni, buat macam seni sura. Bu, lelak ni mah, buat nak lah, mana? Dan ni, mahal ni jangan jek dua dek bu. Ada lu mana? Mah, ini cuma dua nak kena, ini dia dua. Kita kan seni ada lah bu, main wayi. Itu mah, nak lah, mana? Eh, di mana di mana? Kalau bermacam kalau buat seni nak buat cair dah, seni nak cair dia buat jual seni buat apa? Tak, kau ni mah mulu, ni ni. Cik dua dah, apa yang masuk ini ni apa kedua ni? Di wayi jodoh dua, wayi jodoh mimpi tu mana? Di mana aku? Mau ni yo, leh ni yo dua, wani apa ya dua ni? Adi pon dah dua ni, na? Tali aja nasi saya nasi mana? Cepat cepat dia dia ni. Cepat aja, cepat cepat dia. เสียเจ้าอย่า
ကြောင့်ဆိုရင်စစ်ချက်ထုတ်ပြီးမှကျွန်တော်တို့ဟိုကျွန်တော်တို့ငွေရှိပါတယ်เนาะအဲ့ဒီလိုမျိုးအာမခံကြီးအပြည့်ပေးပါတယ်ကိုစစ်ချက်ပါเนาะဘိုးတို့လက်ထဲမှာရောက်လို့ထောင်ချောက်ဖြစ်ဖြစ်ရာချောက်ဖြစ်ဖြစ်ညီမငွေတောင်းချောက်လေးအစားကျွန်တော်တို့အာမခံကြီးနဲ့ပို့ပေးပါမယ်เนาะစီးပါကိုရအဲ့ဒီတိန့်130ပေးတယ်ဒီမှာเนาะ150အောက်ကိုတိန့်130ပေးရမရဘူးရုပ်ကိုเนาะခါလေးရမင်္ဂလာပါဘိုးတို့ရလာကိုအခုမရနိုင်များတယ်ဘူးလားဟုတ်ကဲ့ဟိုကစီးတယ်ဖြုတ်တယ်စီးတယ်ဖြုတ်တယ်ဟုတ်တယ်ခုနတက်ကျင်နေရတက်ကျင်နေတယ်တက်ကျင်နေတယ်ဘာခါမတော့ကျွန်တော်အစီပိုင်းဟိုမချက်ဟဲ့လေအားပြောရ350ဒါဘလို့ကွာအရန်ကွာရင်တော့တက်မပြေးတော့ရန်ကွာရင်ဖြီးပဲဒါလေး350မနေ့ကစီးလိုက်တာနော်ကွာကျွန်တော်တစ်ချက်ကြည့်မယ်ဗျာနော်စီးမယ်ညီမစီးတယ်130စီးမယ်ဟုတ်ကဲ့ရတယ်စီးပြီလေကွာမင်းရလည်းဆိုင်မစိုးဘူးကျွန်တော်တို့တော့အခုလိုပဲမင်းရတယ်ပါဖြစ်တယ်နော်မှားဖြစ်ပါဟုတ်တယ်ဟုတ်တယ်နေရာစီးနေရာဖြုတ်နော်ဒါပဲတနေ့နေ့တစ်ချိန်ကျတော့တဲ့ပါပါစီးစီးရလို့တော့ကတဲ့ပါပါနော်ဒါလေးကဘော်ဒီလေးဘလို့ကလေးလဲဗျကာလာစမ်းလေးဟာဘလို့ကလေးလဲဗျဒါလေးကဘလို့ကလေးလဲဗျဘလို့ကလေးလဲဗျဟုတ်ကဲ့ကျွန်တော်ပါလားလေဒီပြီပဲဘာလဲဒါလေးကနဲ့ကွာမှာနော်ဒီကောင်ကတော့ဟောကောင်အားလေးကွာမှာနော်ကျေးဇူးပါကြည့်ပါညီမကြည့်ကြည့်မယ်ကိုကြည့်ပေးမယ်ဒီခေါင်းနဲ့ဝဲလာဟောဟုတ်ပြီကြည့်ပါဒါပဲပါဝေဒါပဲကာလာပါနော်ပဲဆိုတာဒီလိုပိတ်ပိတ်ကြည့်ပါဇိန်းကာလာရို့မှာအတားတန်းပိတ်ပိတ်ကြည့်ရပဲခေါ်ပါလေနော်ဒီမှာဒီပဲကလည်းဈေးလေးတစ်ချက်ထောက်ကြည့်မယ်ဈေးကောင်းတယ်နော်အခုကပဲတွေဘာလို့ဈေးကောင်းလဲဆိုရင်ဂွာဒီမာလာပဲမထွက်လို့ပေါ့နော်ဒါဘယ်လိုလဲဘယ်လိုလဲ350နင်းနီးပလာဖြစ်ပါလေ350တော့ကိုလောကပိတ်ပိတ်ကြီးတော့ဒီမှာကာလာပဲကာလာတော့10ပိုင်းကြိုက်တာဟလာဂျာနီမ6တားရော့တယ်ကိုပဲ50အောင်မလို့တော့ကွာလို့ပါဘူးဟုတ်လားကျွန်တော် 50 နင်းနီးတော့ကြိုက်လို့ဒါလေးပဲလေးပြန်ပေးပါညီမဒါလေးက6တားလေးချေတော့ရယ်နော်ဒါလေးချေစုပါအလုံးလာမယ်နော်ကိုနံပါတ်ဆောင်လေးလာမယ်နော်နောက်ချက်တားလေးချေသွားတယ်ကိုရောချက်ထားခဲ့ပါချက်ထားခဲ့ပါအဲ့ဒါလေးကဖြုတ်လက်စအကြောင်းလေးပါနော်ဒါလေးကျွန်တော်350အခုဖြုတ်တဲ့အကြောင်းလေးပါ1000နီးမလားလား1000နီးမလို့ပြောတာဟိုးမာလေ350နဲ့1000နီးမဟုတ်တယ်ကို350နဲ့1000နီးမဆိုတော့ကျွန်တော်လည်းမတက်ပေးနိုင်တော့ကျွန်တော် 900နီးမဆိုရင်စဉ်းစားလို့ရတယ်ဗျာကျွန်တော်အချောက်ကိုမကြိုက်တော့အကို့ခင်မင်းမုန်းတက်ပေးလို့ရရဟုတ်တယ်မလားဟာအဒီလိုဒါလေးက350စီးတဲ့ချောက်က1000နီးမဆိုတော့နော်ဒါလေးကျွန်တော်ပြောနေကြပြီ1လာတာလိုက်တော့ကိုရာချောက်ကကျွန်တော်ဒီဟာလေးတွေရရင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်မိတ်ဆွေတွေပါအကုန်မျှပေးမလို့2 4 6 8 10 12 14 16 point เนาะကျွန်တော်2 4ရေးဆိုတော့ဒါမို့ရေးသွားတာတော့ဒီဘက်ကဟာပါကျွန်တော်ပေါင်းရေးသွားပါ1 2 3 4အဲ့လိုရေးရတော့တကြံနေဟာကိုတော့တပွင့်ရင်းထောက်မှာ2 4 6 8ရေးနေဖြစ်မှာဆိုလို့ပါနော်ဝေနော်ကျွန်တော်တို့ပြန်ပြီးတော့ဖြည့်ရှင်းပြရပါတယ်ကိုယ်ကျွန်တော်ညီမနိုင်ငံသားတွေအဝါဖြစ်အောင်လို့ပေါ့နော်16ပွင့်လား16ပွင့်ကိုကျွန်တော်တို့က350ဆိုတော့တပွင့်ကိုဘယ်လောက်ချလဲပေးဒီခေါက်22ဒိန်းနီးနီးပေါ့နော်22ဒိန်းနီးနီးဆို22ဒိန်းပါပဲဒါလေးရခဲ့ရခဲ့မယ်ဆိုကျွန်တော်ကတပွင့်ချင်းလေးတွေလက်စွပ်အနေနဲ့ပြန်ရောင်းပါပေါ့နော်ကျွန်တော်မိတ်ဆွေတွေကိုတပွင့်ချင်းကျွန်တော်တို့ကပြန်ရောင်းဖို့စဉ်းစားထားတာပေါ့နော်လက်စုပ်ကလေးတွေပေါ့ကိုတို့လောက်လိုက်ကြည့်ဆိုရင်ဈေးကြီးတဲ့အတွက်ကြောင့်တော့22ဒိန်းကျမယ်တပွင့်ကိုဝယ်ဈေး22ဆိုရင်ကျွန်တော်တို့ကဟိုဈေးတန်းလေးတွေတက်မှတ်လိုက်ပါပေါ့နော်ဒီထဲမှာ15ဒိန်းတန်းနဲ့ကြောက်ရှိမယ်30ဒိန်းနဲ့ကြောက်ရှိမယ်အရင်ကိုပြောရတော့အဲ့ဒါပြီးမှအမြက်လေးတွေကိုဟိုတန်ရတန်ကြီးလေးတွေတင်ပြီးမှလက်စုပ်အဖြစ်အဲပြန်ရောင်းလို့တပွင့်တန်းနဲ့တပွင့်ကပဲဝင်းမဲ့အကိုတွေအမတွေတို့ကနှစ်ပွင့်တက်နိုင်နှစ်ပွင့်အဲ့ဒီလိုမျိုးလေးတွေပြန်ရောင်းပေးဖို့စဉ်းစားတယ်ဒါပေမဲ့ကျွန်တော်ရေရှည်ပေါ့အဲပလန်ကတော့ပြတ်သွားပြီပြည်ရာစီမံကိန်းကတော့ပြတ်သွားပြီ1000နီးမှတဲ့ပေါ့နော်တက်ပေးလို့ရရင်တော့1000နီးရင်တော့မတက်ပေးတော့နော်โอเคโอเคကျွန်တော်900နီးနီးဆိုရင်စဉ်းစားလို့ရရင်တော့ပေါ့โอเคโอเค900နီးနီးဆိုရင်ပြန်ယူခဲ့နော်โอเคဒါလေးပြန်ပေးလိုက်ပါနော်ဒါလေးကခု330စီးရ3ပွင့်အဲတပွင့်တပွင့်က50 50တပွင့်က60ပေါ့နော်အဲ့ဒီအနေထားတစ်ခုရှိပါတယ်တိန်130ပါအရေကတော့အဝါရေအတဲ့ပါနော်ဟုတ်ကဲ့ဟုတ်ကဲ့ကြည့်မယ်ကြားသားဘူးဒါလေးလားဒါလေးလားအခုကြည့်မယ်နော်ခုံးပေါ်လေးဟုတ်ပြီဗျအခုတယောက်ရှင်းသွားရအောင်ဗျာဒါလေးဘလောက်လဲဟုတ်လား6
တာတော့နော်ဟိုရော့ရဲ့နော်အသားရော့မျိုးပဲကျေတယ်ဘယ်မှာနေပါသေးတော့မလဲဆုံးပါထိတ်တော့ဆုခုံနေအများကြီးလေကိုနော်အားဒီလိုပြထိတ်ဆုံးဟိုဘက်တိုင်းနဲ့ဒီဘက်ကြီးကွာသွားတကွဲစဲနေလားဟုတ်တယ်တို့ကလဲတကွဲကဘယ်လိုလဲအခုအားပဲလားနှစ်ခွဲတော့ဘလားလဲဒါလေးဘလားလဲ900ရမလား900ဝေးပါချက်တားလေးနည်းနည်းလေးရောရယ်နော်တပါဝေးရချောက်စီကောင်းတယ်နော်စကားဝါတော့ကိုစကားအခုမှ900အောင်မိုက်တယ်ဗျ900အောင်ချက်တားလေးနည်းနည်းအခြေလက်ပါလို့မပိုင်တင်ရလဲကြိုက်တယ်ချက်တားနည်းနည်းခြေလို့နော်ဒီအသားနဲ့ဟမ်ဘလားပေးထားလဲ30လားကျွန်တော်900အောင်ကြိုက်တယ်လေးကိုရတယ်ဟုတ်ပါဘူး။ဟာဟာဟာကျေးဇူးနော်။ဟာလေးကျေးဇူးပါကျွန်မ။ဒါပဲကိုလာမယ်လာမယ်။ဒါပဲတော့အားလုံးလာမယ်ကော။ကျေးဇူးပါနော်ဒါလေး။ဟုတ်ကဲ့။ဟုတ်ကဲ့။ဒါလေးလက်ဆော်လေးဆိုင်ရရှင်ပါ။ဟုတ်ကဲ့။ကျေးဇူးပါနော်ဒါလေး။ဟုတ်ကဲ့။ဒါလေးလက်ဆော်လေးဆိုင်ရရှင်ပါ။ဟုတ်ကဲ့။ကျေးဇူးပါနော်ဒါလေး။ဟုတ်ကဲ့။ဒါလေးပြောရလေဗျ။ဟုတ်ကဲ့ကျွန်မပဲ။ဟုတ်လားလေကော။ဒီပြရတယ်လား။ရအောင်ရမလား10ပိုင်း။လာပါလို့။ရအောင်။ရအောင်ရအောင်ကြိုက်တယ်။ကုနာလက်ဆော်လာမလားဟုတ်ကွာလက်ဆော်လာမလားဟုတ်နော်လက်ဆော်တော့ကုနာနဗန်နဲ့လက်ဆော်130တန်းလောက်မလားဟုတ်ဟုတ်ပါလေကွအနာလေးတွေမကင်းဘူးကွာနော်အနာလေးတွေမကင်းပါဘူးတော့ပါတော့ပါရောက်ကြိုက်တယ်ရောက်မပြေနဲ့နော်အခုဘယ်လောက်ဈေးမလဲ150လောက်မလားကွာလေကွတော့လောက်ကွာဟာဒါလေးချိမလားဒါလေးမလားလေနေရပြောရရရန်กว่าတော့ဒါလေးဈေးกว่าလို့ငင်္ဂလာပါကို 1.2k ငင်္ဂလာပါဗျာဟုတ်တယ်ကိုဖြုတ်ပြီးတော့လက်စွပ်တစ်ပွဲစီကျွန်တော်ရောင်းပေးလို့စဉ်းစားတာ350တန်းကျွန်တော် 350 နဲ့450ဒီလိုလိုကြည့်အောင်ခြိုက်တယ်အားချောက်ပါလေကျွန်တော်ဈေးပေးရလို့တိပါတယ်ကျွန်တော်တက်ပေးလို့ရတဲ့အနေအထားတစ်ခုနဲ့စပေးတာပါအနာပါတယ်ကိုရ7ပြရမလား40ဘလာမလို့45နာပါလို့ပါကိုရ45လည်းမရနော်ချောက်ချော့တယ်နော်ကိုနာပါလို့ချေးတယ်ညီမလေးနော်ဒါလေးအနာပါလို့အနာပါရင်ကြိုက်တယ်နော်ဟုတ်ပြီဟုတ်ပြီအဝါလေးရကျေးဇူးပါနော်အဝါလေးရကျေးပါအဲ့ကျေးဇူးပါဟောလေးလာလေတော်တော်ကိုဟုတ်ကဲ့ဟုတ်ကဲ့ဟောလေးလာလေတော်တော်ကိုတော့ခုလေလား150နည်းနည်းပြောပါကိုဟာလေးလားတစ်ဆယ်ရောက်ရမလားတစ်ဆယ်ရောက်မရအဲ့တော့ပြေးလာလို့15ပေးထားတယ်တစ်ဆယ်ရောက်ကြိုက်တယ်နော်ဟောလေးလာလို့လားမင်းညာအခုညီမအောင်လာတော့ကြောက်ခန်းလေးတစ်လုံးအောင်လာရှယ်ပဲ။ရအမိုက်ချောက်အရန်လာတယ်။နော်တွေးတကယ်တွေးအတွေးရတာလေပြပေးမယ်နော်ရအောင်။ဒါလေးကနည်းနည်းတေးသွားဒါလေးမရနော်ဒါလေးတိတ်မရမလားတိတ်မရမလားတိတ်မကြိုက်တယ်ဟုတ်ကဲ့တိတ်တော့မကြည့်တော့ဘူးနော်တိတ်မကြည့်လို့ပါကြည့်မယ်ခွေလာမယ်နော်အခုတို့ကြားတဲ့ခွေကိုပြောပြပါကြာတယောက်ချင်းကြည့်ပေးမယ်ဒါလေးပလာလေ150နည်းနည်းပြောပါဦး20ရောက်ရမလားချိန်တယ်တော့ကျွန်တော်ဝယ်ပေးပါတကယ်တော့အကြောင်းပြရလို့ဝယ်ပေးပါနည်းနည်းချိန်တော့150 150စီးထားတယ်မနေ့ကနော်150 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 150
ချိန်နေရောဈေးလေးနီနီကက်ကက်ပြောကြပါဦးနော်။တောင်းတဲ့ဆိုးတော့ပြကြောက်ပြပါလားကိုကြီးဘာကိုပြပြမလဲကိုရှမ်းလေးမင်္ဂလာပါဝမ်ကိမင်္ဂလာပါဗျာဟုတ်ကဲ့ကိုတန်းစော်ဟုတ်ကဲ့ပါကိုမင်္ဂလာပါဟိုဟာပါလို့မရတာလဲဟိုဟာပါလို့မရလားဘယ်ဟာလဲမသိဘူးကိုကိုနာကဟိုဟာယူခဲ့ရတယ်တော့တွေ့နေပြီကွယ်ဟိုဟာလေးကဘယ်ဟာလေးကိုပြောမေးချင်တာလဲမသိဘူးကျွန်တော်ပါရိုးငငယ်တော့ပြောလို့ပါနော်ဗာပြေကနေဟိုနာဟိုဟာယူခဲ့စမ်းဆိုကိုကဘာယူလို့ယူရမှာဖြစ်နေအဲ့ဒီလိုဖြစ်နေရောမနော်အဲ့ဒီပါသွားတယ်ကျော်လေးလိုက်ဘာမှဆောက်ရင်ကြိုက်โอเคโอเคล่ะเนาะดาเล350ซีดาไม่ย่าล่ะกูล่ะกูบลาซีขึ้นเลยกูลบอ่ะเงินออกก็ไม่ใช่มันพี่တော့ဟုတ်လားเงินออกก็เปลี่ยนเงินออกก็ครับผมก็ได้อย่างนั้นแต่กูจะเอาไปดาเล350ซีบาได้ฉันน่ะตามีหว่าบาเดี๋ยวดีกว่าดูบานี่เองดูจ้ะโอ้อย่าไปดูกันโอ้ดีกว่าดูจ้าโอเคมานะปนาเตะบ้างအားစေကျွန်တော်မနေ့ကတရားဝင်ပေးလိုက်တာနော်ဒီမှာအမြင်လာလေးပါတယ်ဒီမှာလာလေးကြည့်တယ်ချက်ကမရှင်းလို့ရှင်း200ဘူး300လဲကြိုက်တယ်ဒီအရင်နဲ့300လဲကြိုက်ကွာမရှင်းဘူးတော့ဟိုရချက်ပါလားโอเคโอเคချက်ပါလားလာဒါလေးချက်ပေးလိုက်ပါဆက်ပြီးတော့ဆိုးနာလေးလဲဆိုးလေးကိုတို့โอเคโอเคရှင်းပါရောကိုရာရန်ခေါ်ကျွန်တော်လည်းဈေးကိုအနေဆုံးပေးဈေးတွေမကန့်ရင်ဘုရုပင်မန်းနေမှာနော်အဲအဲကျွန်တော်ကျွန်တော်ဟုတ်ကျွန်တော်နည်းနည်းလေးဈေးရတို့ရောလည်းတို့ပြေဝင်လိုက်ပါဟုတ်ဟုတ်ဟုတ်ဘုရုအဲ့လိုပဲတရားတော့ကြဲခဲရတော့ခဲရတယ်မကြဲဘူးဒါလေးမလားလဲဟုတ်ရာကြီးပိုင်းနေမှာရာကြီးပိုင်းဟုတ်အောင်းပါလေနင်းနေပြောခွေရာကြီးပိုင်းမေးပြီပဲချောက်ကတော့လာတယ်နော်ဘာရောက်ကြဲတယ်ဝေးပါအားရအောင်အောက်အောက်ကိုဝေးပါတော့မနေဘူးဝေးတော့ဘယ်တော့မှဖြစ်ပါလေပါကွယ်ကျွန်တော်အစ်တယ်ကျော်လေးတာလေအနာမပါဘူးနော်အမြင်လေးပေါ့အနေနဲ့ပါတယ်ကျောက်စစ်တဲ့တော့ကျောင်းအမြင်လေးပါဒီနားမှာဒီမှာအနာလေးတိတိလေးပါဒီမဲအမဲနာလေးအနာပါတယ်နော်အနာတဲ့ကညနာပါအနေနဲ့တိတ်တရားတယ်နဲ့တစ်ဝက်စီးထားပါလေတယ်အားကျော်လေးတယ်ကျွန်တော်ပုံဆက်နော်ဟုတ်တယ်ကွာတချို့ကကြောက်ခေါင်းကြောက်ဖြတ်ကြောက်တွေကိုပို့ချိုက်ပါပါတချို့ကကြောက်လဲထားပါခွေရဟိုတိန့်တရားနဲ့ဖြတ်တဲ့ကြောက်နော်ဒီလိုမျိုးသုံးတော့ထားပါဦးကိုမှပြောတော့ဒီလိုတပွင့်ရမလို့မလွယ်ဘူးပေါ့နော်အဲ့ဒီလိုတော့ရှိတယ်ဒီကြောက်ကတော့ထားပါကျွန်တော်တိန့်တရားဝယ်မယ်120 130ခါကျရင်ဈေးကွင်150ကိုကဈေးကွက်ကျန်အောင်ဝယ်ရတာဗျပြန်ရောင်းရအဲ့ဒီလိုမျိုးပြန်နိုင်တဲ့အနေသားရှိတယ်ခေါင်းကြောက်ကျော်တော့တိန့်တရားဝယ်တဲ့ခေါင်းကြောက်ကတိန့်1000လဲဖြစ်သွားနိုင်တယ်လို့10တိန့်လဲဖြစ်သွားနိုင်တယ်ဒီအပွင့်တွေကကျွန်တော်မဖြစ်ဘူးဗျချောရင်10တိန့်မြက်လဲအဲ20 30ပေါ့အဲအဲ့ဒီလိုမျိုးပါနော်သူကအရင်လဲမမြင်နိုင်တယ်လို့မရှုံးနိုင်ဘူးပေါ့အရင်လဲမရှုံးနိုင်ဘူးပါနော်ပပရှုံးမယ်မြင်ရတော့ဟိုတရားရင်20 30ကောင်းကောင်းမြင်နိုင်တယ်ပါနော်အဲ့ဒီလိုမြင်နိုင်ပါလေကိုအပွင့်လောကကျော်လေနော်ခဲကျော်တော့မဟုတ်တော့ဘူးခဲကျော်တော့လုံးစုပ်ကိုဖြည့်ရင်တော့အောင်တာပေါ့မဖြည့်ရင်တော့ခဲလဲဟိုရှုံးရင်ပပမြင်ရင်တော့တရားတန်က20 30ပါပဲနော်ဖြည့်လို့အောင်ရင်တော့ရာကြောက်ထောင်ကြောက်ဖြစ်သွားနိုင်တာပါနော်ဖြည့်လိုက်လို့ရှုံးမရင်တော့စဲတိုင်းတော့ပြင်ရရင်မှရပါတယ်เนาะအဲ့ဒီလိုမျိုးရှိပါတယ်ကွယ်အဲ့ဟို900ဟောက်ကြိုက်တယ်ဟောမကြီး900ဟောက်ဖွင့်ပြရမလား150ဘယ်လိုဦးလာမကြီးဘယ်တော့မှဖြစ်ပါလဲအညီဟိုကလေးအနာပါတဲ့ငါကြီးရမယ်300ကွာတယ်ငါကြီးဟာတိုင်းချင်းမှာလည်းပုံစံရတယ်ရတော့ကျောင်းတော့ဖြစ်တယ်ပါလာတယ်ကျွန်တော်ကလည်းပြန်ပြန်ရအောင်ဗျာ။ကျောင်းလာ။ကျောင်းလာရောင်းလာ။ဟာဒီမှာကျွန်တော်ကလည်းပြန်ပါလား။ဆိုင်ကြည့်မယ်၊ဒါရှိရအောင်ကြည့်မယ်နော်။ဖေးရလေးတော့။အေးရ။ရောင်းလိုက်တော့ကိုရယ်ဆင်နော်။ရောင်းလိုက်ပြီလား။အဲ့ဒီကျွန်တော်ရောင်းပြီ။ဘလားလဲ၊ဘလားလဲ။ကျေတရားစီးပြီ။ဒီမပေါ်တော့။ဟိုးပါလေ။ဆိုင်မကိုက်ဘူး။နည်းနည်းညော့တယ်။နည်းညော့တယ်။အဲ့ဒါကျေးဇူးပါနေတယ်ဘာလဲဘလားလဲ6သိန်းလောက်ပါ6ကောင်းလားမဟုတ်ဘူးဟဲ့6ကောင်းတယ်ဟောနှစ်ကောင်းတယ်6သိန်းလောက်ပါ5တိန်အောင်ကြိုက်တယ်5တိန်အောင်ဘယ်ပြောတာ3တိန်မှရှိတယ်ဟဲ့ကိုလည်း5တိန်အောင်ကြိုက်တယ်ငါကြီး
တကောတတိယဝဲဘုရားသုံးဝဲတကောတတိယဝဲကြိုက်တယ်ကြောက်လုံးဝမိုက်တယ်ဗျာတော့ကျွန်တော်ငါးဆိုင်ငါးဆိုင်ခေါ်ပါငါးဆိုင်လာလားရမ်းလိုက်တော့ခြေတောက်ရှင်းခြေတောက်ရှင်းနဲ့ဒီကာလာအကုံဆုံးလေးကိုပို့ကြိုက်တယ်နော်ကာလာဆုံးလေးပါနော်အနာစာလေးရှင်းတယ်ကြောက်လာတယ်ဗျာအစီနော်ဘာဘာဘလို့ဘာလို့ကြီးပါဆရာစစီမယ်နော်ဆရာညီမတုံးလေးစီမယ်နှစ်ကုန်ဒါလေးဘယ်လောက်လဲအဲ့ကောင်၅လေးကိုစီးတာလေဟိုဟိုကောင်တော့ကိုမချိုက်တာဟာဒါပေမဲ့အဲ့ကောင်စီတော့ပါလေလားတည်ရဲ့စီတော့ပါလေဟိုဟိုကကာလာဆောင်တော့ကိုမချိုက်ဘူးလေးဝင်သားလာတယ်တည်ရဲ့ကိုမင်းလေးဝင်မလှမ်းမင်းတည်ရဲ့နော်ဒါလေးဝေးကြည့်ပါဒါဆိုလက်ဆောင်ရထားတာဟိုတနေ့ကလကားပြေးသွားတာနော်အဲ့ကိုကြောက်လေနော်ဟဲ့ဒါမင်းကလေးအမျိုးသမီးဝိလေးတွေပါမိုက်တယ်နော်ချက်တည်းရှိရခွာ6စင်းလေးတွေတိမ်ပိုင်းလေးနဲ့လေးခုတိကိုဒီတာလေးကကျွန်တော်2တိန်းကြိုက်တယ်ဒါလေးက2တိန်းကိုလောက်ပါလားခွာ2တိန်းဒါလေး2တိန်းစီညီမဘယ်ရအဲ့မစောရဒါလေးကဘလောက်တောင်းမိုင်းလဲဘွိဘွိအဲ့လေးကတောင်းပိုင်းကြိုက်တယ်ဟုတ်တယ်တောင်းပိုင်းဟုတ်တယ်နှစ်သိန်းခွဲထားသေးတယ်တကောတကောတောင်းပိုင်းပဲကြိုက်တာဗျဟုတ်တယ်တောင်းပိုင်းမယ်ဒီနှစ်သိန်းခွဲတောင်းမကြည့်ဘူးခွေကျွန်တော်ကျွန်တော်တောင်းမကြည့်ဘူးတောင်းမကြည့်ဘူးတစ်တိုက်ခွဲအောင်မရအောင်နော်โอเคကျေးဇူးပါတစ်တိုက်ခွဲလေတကောဘယ်လောက်ကျပါတော့ဘယ်လိုဟုတ်လေတကောဘယ်လောက်ကျပါလဲဟုတ်ဘယ်လောက်ကျပါလဲဟုတ်ဘယ်လောက်ကျပါလဲ6000ခွဲလောက်ကျပါလား6000ဝဲမကြိုက်ဘာလို့6000ဝဲမကြိုက်ရော့ဒါလေးပြဘာလို့ဘေးကောင်းနေလို့ဘယ်နဲ့လားဘုံမကြီးပါဘုံမဒါလေးက3တိန်းပါနှစ်ကုံ3တိန်းလှတယ်နော်ချီတောက်ရှင်းကာလာဆုံးရမ်းလာတယ်နော်ကဲကြိုက်တဲ့မိတ်ဆွေတွေအတွက်ရရင်တော့ရောင်းပေးမယ်နော်စူးစမ်းပေးပါနော်โอเคစူးစမ်းကြည့်ရောဘုံမဒီချိုးလေးကမရလို့ပါဗျအလိုက်မကိုက်ဒါဒါလေးချီဒါလေးချီစုပါဒါလေးပါလေးအေးဟုတ်တယ်ရှားတယ်နော်ဒါရောက်တယ်ဒါလေးကခုတ်ခုတ်မှာကြောက်စီရောဒါလေးဘယ်လားလဲစကဝါလေးစကဝါစကဝါတရားမလိုက်တာတရားနင်းနေပြောဘာလို့ပဲကြည့်ရတယ်ကြည့်ရတယ်တိမ်ပိုင်တိမ်ပိုင်ဟုတ်တယ်ခင်ဗျာဘုရားကဲချေစဘုရားဟုတ်တယ်စကဝါစကဝါစကဝါလေးကြည့်ပါဒါလေးဟိုတနေ့ကကြည့်ရတဲ့ဟာလေးပါဒါဘုရားလဲအေးဟိုတနေ့ကကြည့်ရတဲ့ဟာလေးဘယ်တနေ့ကိုဘာလဲမစီးသွားရလားလားတနေ့ရှိလို့လေးကိုရတယ်ကွာဒါလေးဘယ်လားမလဲနော်ဈေးကွာလို့မဖွင့်တာကိုဒီနေ့ရတယ်ဟဲ့ဆက်ကြီးပိုင်းကြိုက်တယ်ဆက်ဆက်တော့လေနေ့6 8 10 12 14 16 19 18 19 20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 ပါလင်းဖက်ချင်တော့တဲ့တပွင့်စိင်းရီစိင်းရီကျွန်တော်2တိန်း6000ကျပြီ80ဟိုဘလားလာမှာပါစပြပါလားတရား150လောက်ပါခွာသွားပြီ1000လောက်ပါခွေတရားကျွန်တော်လုံးချက်မကြအောင်နော်โอเคဒါလေးက2တိန်းနဲ့ပါပေါ့နော်6လေးလာတယ်ဗျာအတီးလေးနော်မြို့သမီးဝက်ကလေးတွေဗျာနော်ကိုယ့်ရဲ့သမီးပြုမိန်းကလေးတွေပဲရှိရှိကိုချင်ရတဲ့လူပဲရှိရှိဒါလေးကဘလားလဲဟုတ်ကဲ့ငါဘာတရားရပါလားဘာတရားဘာတရားမရလားဒါလည်းဘယ်လိုလဲဗျာဘာလဲလဲဟာကောဘယ်ကောဆယ်စစီးပဲဆယ်စစီးပါဟုတ်စီးပါတယ်ဗျာဘာတရားကိုကြီးငါကြောက်ပေါ်တော့စီးလိုက်ပါဘာ
ငါတင်းရောက်ငါတင်းရောက်ဟိုကနလက်ပတ်ပတိလောက်မမြင်ဘူးသူကငါတင်းရောက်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 နှစ်တင်းဝဲနှစ်တင်းဝဲနှစ်တင်းဝဲဘလေးပေါင်းစီစီးမမရရဲဆွဲတင်းဆွဲဖြုတ်တင်းဖြုတ်နှစ်တင်းဝဲစီအာကျွန်တော်ဈေးပေးထားတာ၃ဝက်ပါ၄ဝက်အာ၄ဝက်ဘယ်လောက်လဲ၄လားအာရပါဘူးဒါဘယ်လိုဘယ်လိုရလဲဘယ်လောက်လဲ2000လောက်မှရှိပါတယ်အော်900ရမလားအာများတော့မရှိတော့ကျွန်တော်ဈေးပေးထားတာဒီဟာဟုတ်ဈေးပေးထားကျွန်တော်ကိုယ်နေတိုင်းလားဟုတ်တယ်ဟုတ်တယ်လောက်ပါလောက်ပါအာများတော့၄ဝက်ဘယ်လောက်ဈေးပါလဲတော်တော်မှဈေးရမှာဥပမာပြတာ။900ဈေးမလား?900ဈေးမလား?400 900 900ဘူး400တော့ပါတော့ပါ။ဘောဘလောက်ပြောက်တာလဲ?400ပြောက်တာ။400ဟုတ်။အာရောင်းရမှာတော့ဘယ်တနည်းက3ဝင်းတော့မှာဒီ3ဝင်းတော့ကျွန်တော်900ဆိုရင်တို့ကရောင်းမှာ။တော့အခုကဝင်းရခွဲတယ်ရောင်း။ဒီ300ထွက်ပြီဒီဝင်းရဆိုရင်တို့ကကတော့ရောင်းမှာ။ Okay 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 ။400ဆိုတော့ကရောင်းမှာ။ဘယ်လိုလဲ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 ဘယ်လို
ြောပေးတာပါနော်နိုင်ချင်ပြီးပြပေးတာပါဒါလေးဘလားလဲအမျိုးဆန်လေးပါနှစ်ခု300 10ပိုင်းရမလား50အောက်နင်းနင်း50အောက်နော်နှစ်ပွင့်ပေါင်း50အောက်ဒါမှအကျော်ရှိမှတောင်းပိုင်းနေပါတယ်ခွေရေနော်ကျွန်တော်ရှိမှအချိန်ကလူသားသားတွေအတွက်ပါဟိုနောက်တော့မေးခွေရေကောက်ဆိုင်တဲ့အမတွေအတော်တွေအန်တီတွေလက်ထဲပြီးရင်လေထုံနေတဲ့ဦးလေးတွေတဲ့လေယာလုံနေတဲ့ကျွန်တော်တို့နေမြေဘက်ကတောရဘက်ကကျွန်တော်တို့တောင်းလူလေဓမ္မလက်ထဲတော့ကျွန်တော်ထည့်နိုင်အောင်ကျွန်တော်စူးစမ်းပေးမှာနော်တော့ကျွန်တော်ပတိတကုန်းတကုန်းတောင်းပိုင်းရနေရောတိမ်းပိုင်းတွေရောက်မယ်ရပိုင်းတောင်းပိုင်းတွေရောက်မယ်ဗျာနော်ကိုယ်နဲ့ကိုက်တဲ့ဈေးကွက်ဟိုဝင်နိုင်တဲ့အနေအထားတစ်ခုရှိတဲ့အားမျိုးအားလုံးဝင်လို့ရအောင်ပါနော်ဒီမှာကျွန်တော်ချွေးကြီးမှာကောင်းလာတယ်မှာ
ကြောက်စိမ့်အစစ်နဲ့တွေ့လို့ထားတဲ့ချွေတွေအများကြီးရှိရယ်နော်ကျွန်တော်တစ်ချက်ပြပြီးမယ်နောက်ခဏလေးခဏလေးတို့ကတက်စားတယ်ဟောပြအောင်အမမခွင့်နဲ့မဖဲနဲ့ညီမရအခုဒီမှာပြအောင်လို့အဲဒီမှာကျွန်တော်ပြအောင်အဲဆိုရင်ကျွန်တော်ချွေတွေလေးတွေကျွန်တော်ရတိုးတိုးတဲ့ချင်းရချွေရထုတ်တဲ့စိမ့်နဲ့ကြောက်စိမ့်နဲ့ကြောက်စိမ့်နဲ့ပါနော်ပြီးချွေနဲ့ကွထားတယ်ငါးတန်းယောက်ကနေဒီမှာဟို3-5တိတ်50တိတ်ဟိုဘေးရင်ကျွန်တော်10ဘိုင်းဒီပဲပါပါတယ်နော်ဗျအများကြီးဗျာဒါလေးဆိုရင်60အစစ်နဲ့နော်လူလန်အစစ်ကလူလန်တန်းစားကြီးဝင့်နေအောင်ကျွန်တော်စင်မြန်ပြီးမှရောင်းချပေးပါပါနော်ဟုတ်ကဲ့ပါစိတ်ချကိုကျွန်တော်ပြောတဲ့အတိုင်းပဲလေထုံနဲ့ဦးလေးရှိလဲကျွန်တော်ရဲ့တိုးတိုးလေးရဲ့60ရတနာတွေဝင့်လို့ရအောင်နော်60ရတနာဝင့်ပြီးတော့လေထုံလို့ရအောင်ကောက်ဆိုင်တဲ့အမတွေအတော်တွေရှိလဲရအောင်ကျွန်တော်တို့ကရောင်းပေးပါပါစိတ်ချပါနော်တောင်းပိုင်းကနေစရောင်းပေးဗျာညီမဝေတောင်းပိုင်းကနေစရောင်းပါအစစ်ကလူတန်းစားဆိုရင်တောင်းပိုင်းဝယ်ဝင့်နိုင်ပါတယ်ဝယ်တို့ကကိုယ့်တက်ချမ်းတာတွေတို့ကမိုက်တယ်အဲ့ချွေတယ်လေးတွေအော်ဒါတင်လို့ရရတော့ကို၅ဒိတ်တက်နဲ့၅ဒိတ်ကြောက်နဲ့ချွေနဲ့ပေါ့လက်စွပ်လားနံပါတ်လားဆွဲတီးလားပေါ့နော်ကိုတို့အဲ့ဒီလိုမျိုး